ော်တရေအဆက်လေးပါနော cartoon ပကြီးပုံလေးမျိုးရေးဆွဲနေတဲ့ပညာပကြီးဆရာတော့ cartoon ပေါ့ဆာခေါ် cartoon ရေးသူရဖြစ်ပါလေဒီပကြီးပုံလေးမျိုးကိုထည့်သွင်းအသုံးပြုမဲ့နေရာကတော့ကျွန်တော်တို့မြန်မာလူမျိုးတို့တွေမြန်မာရဲ့အတင်းကစီစဉ်နေတဲ့ဘီးကဗျာဆိုတဲ့အချင်းတိဖို့ခွေဒီအတွက်ကိုကလေးသူငယ်များနေချက်ကန်စာတရှိနိုင်ဖို့လေးများအတွက်အထူးရည်မြဲတင်ဆက်တဲ့ပြဖို့ပုံလေးများဖြစ်ပါလေ။ဒီဟာလေးဆိုလို့ရှိရင်ဘယ်အတွက်ကိုသုံးပါလဲ။ဒရေလေးတွေကိုကြည့်ပါကွာ။မြူထူပြောရှင်စွာ။ဒလဟောရေတခွန်နားမှာသာပြီးစော်နေနေတာဆိုရင်အဲ့ဒါကိုကျွန်တော်ကဒီကဗျာပြဖို့တန်ဖြစ်ဒီဆိုပြီးတော့ဒီဒီလေးတွေရေတခုပြီးနားမှာစော်ကစားနေတဲ့အချိန်ဒေါင္ငဲ့တွန်တန်တာဥဝီဥဝီဥဝီတာဒေါင္ဒီတန်ထန်စားဆိုတော့တန်စင်စာသားလေးထည့်ပြီးကြေဖို့ပြင်မဲ့ပုံလေးဖြစ်ပါလေမြမပြီးကြပြအားလုံးကို33လုံးစလုံးကိုတီးတီးဖို့ပုံလေးများနဲ့စနစ်တကျကွန်ပျူတာအက်ဖက်အန်နီမေးရှင်းနဲ့ပေါ်ပြနေဆက်မှာဖြစ်ပြီးဒီခွေလေးနဲ့ဒီပချင်းလေးတွေဒီပြုဖို့စာသားလေးတွေဒီကဗျာလေးကိုနားဆင်လိုက်ရုံနဲ့တင်မြမစာအရေးသားဖတ်မြမစာတင်မှုကြိုးစားနေတဲ့တိုင်းတစ်ပါးသားများနဲ့ရွှေပြောင်းမြမလူသားများရဲ့ငငန်ချရောက်မြမစာတင်ကြဖို့ခက်ခဲရှိနေသူများမြမကြီးလက်မှာစာတင်ကြောင်းတက်ဖို့ခက်ခဲရှိနေတဲ့ကြီးလက်နေပြည်သူတကြီးရွယ်ဦးနဲ့လူငယ်တို့အတွက်ဒီခွေလေးကိုကျွန်တော်တို့တားဆင်ပြီးဆက်လက်ဆင့်ကမ်းသွားပေးနိုင်ဖို့ဆိုတော့မြန်မာတဲ့မြန်မာချက်တွေနဲ့ကျွန်တော်တို့ကြိုးစားအစီအစဉ်နေကြတာဖြစ်ပါတယ်
မကုံကြီးကြတစုံတရာတိုင်းတာတီရှိနေမှာဖြစ်ပြီးတော့ခုလက်ရှိထိတော့မိမိတို့ကိုတူကိုထအစီအစဉ်နဲ့ပဲကျွန်တော်တို့တွေမြို့ပညာနီလန်းတတ်နိုင်သမျှစိုက်ထုတ်တဲ့အစီအစဉ်လေးနဲ့တွားနေပါလေမြန်မာနိုင်ငံမြန်မာစာပေမြန်မာတိုင်းသားအားလုံးအတွက်ရည်ရွယ်ပြီးတော့ငင်းချမ်းနဲ့ငင်းချမ်းရေးကိုရည်မြော်တော့ဒီပေါ်ပုံလေးများဒီပေါ်တိကျပြစာသားများနဲ့မြန်မာပြည်အတွက်မြန်မာစာဟာတက်တမြအရေးကြီးတယ်မြန်မာတိုင်းသားအားလုံးအတွက်လည ထိုင်နေတဲ့ယူဆထားတဲ့ဒီပုံလေးကိုကြည့်ပြီးတော့ကတုံးရဲ့တူရရဲ့ဥပညာရည်ချင်းကိုလည်းသိရှိနိုင်မှာဖြစ်ပါတယ်။ဆရာရဲ့တူရဆိုလို့ရှိရင်ဥပညာစွမ်းပြည့်ဝစွာနဲ့ပဲတန်းပြီကိုတန်းနေတဲ့နေရာကလုံကျွေးပြုနေသူဥပညာရှင်သူဖြစ်ပါတယ်။အခုဒီပြီးကြပြဒီချင်းဒီပေါ်ပုံလေးများကိုလည်းအခုလိုမျိုးကလေးများအတွက်သူရဲ့တဆွမ်းတဲ့ဥပညာနဲ့ဆေးစဉ်နာထားပြီးရည်ဆွေးနေတဲ့တထိုင်တည်းသောလူရှာမှုပုံရိပ်များကိုအမတ်တရအနေနဲ့ကျွန်တော်လည်းလေ့ကူပြီးတော့မြန်မာပြည်သူကြီးအောင်တင်ပြပေးခြင်းဖြစ်ပါတယ်။ဒါကြောင့်မြန်မာအစားပြည်ကိုချစ်မြတ်နေသောသူများမြန်မာရည်ငွေနဲ့မြန်မာပြည်ရဲ့မိမိတို့ပြည်သက်တင်များအပေါ်မှာတိုင်းတာတစ်ခုတောင်းဝန်ကြည်ပြုံခဲ့လူတော်သူများအနေနဲ့လက်ရှိပြည်ပေါ်ပေါ်များရည်ဆွေးပေးနေတော်သူဒီကပြရည်ဆက်ပေးတဲ့ဘုရားပီတင်ဒီကပီနီတဲ့ဇောဝင်းကိုဇောဝင်းဆန်းစားတဲ့မိမိတို့တဆွမ်းရလူပညာနဲ့မြမပိသားတယောက်မြမနိုင်ငံသားတယောက်မြမလူမျိုးတယောက်ဖြစ်ခဲ့ရတဲ့ဖြစ်နေရတဲ့ခေဝံကိုကြည်ပြောင်းထမ်းဆောင်နေသူတွေရဲ့တဆွမ်းခြင်းများကိုတက်နေများဝမ်းဝမ်းကိုပံ့ပိုးအားပြည့်ပေးဖို့ကျွန်တော်အနေနဲ့မေတ္တာရပ်ခံပါတယ်တယောက်အားသင့်ယူတော်မြတ်တောင်းအားနဲ့ယူတော်ရည်ဆုလိုပါတယ်ကျွန်တော်တို့နိုင်ငံသားမျိုးဆက်ဆက်ဆက်အတွက်ကျွန်တော်တို့စားပေးဒီတန်ထမြတ်ခိုင်မာထွန်းကားစီမှုအတွက်ကျွန်တော်တို့တွေဟာအစမှစပြီးအစစတိုင်းအောင်အဆုံးထိမြုံမှန်းပြီးမြန်မာတဲ့မြန်မာချက်တွေနဲ့စီစဉ်ဆောင်ရွက်ကြမှာဖြစ်ပါတယ်။နောက်ပေါ်ကျေးဇူးပေးနေတဲ့ကတုံးရဲ့တူရောက်လည်းအထူးကျေးဇူးတင်ချင်ပါကြောင်းဒီဗီဒီယိုဖိုင်မှတ်တမ်းလေးကိုရိုက်ခွင့်ရင်းမယ်ကျွန်တော်ပြောချခဲ့ပါတယ်။နောက်မြန်မာရဲ့ဥပညာရည်ချင်းဉာဏ်ဖြင်းမှုဆိုတော့ခုလိုမျိုးလက်တပြတ်7မိနစ်17မိနစ်အတွင်းမှာ PC ချောတတ်တော့မဲ့ဘုံရီကလေးကိုကြည်ချင်းအဖြစ်ကျွန်တော်တို့ရဲ့လူမျိုးကိုနိုင်ငံကိုဉာဏ်ပညာကိုကျွန်တော်တို့ပြသရလဲရပါလေကျွန်တော်တို့တွေထားရှိတဲ့ဥစ္စာတွေပေါ်မြန်မာနဲ့စေတနာမြန်မာစာပေပေါ်ထားရှိတဲ့တန်ဖိုးအားလုံးသောအဆုစုကိုထောင်ညွှန်းပြသနေတယ်ဖြစ်ပါတယ်ဒါတွေဆိုတဲ့မြန်မာစလုံးတစ်လုံးအတွက်ကျွန်တော်တို့ဒီဖို့တင်ဆက်မဲ့ animationဒီပေါ်တင်ပြမယ်ကတ်တုန်းပကြီးပုံလေးဖြစ်ပါတယ်။ဒါတွေတရေယုံဒေါင်းအိုးဝေရေတခုန်ပင်နာလေးမှာပျော်ပါနေတဲ့ပုံလေးကလေးနဲ့ဒါတွေဆိုတာဟာတရေယုံအတွက်ရေတဲ့စလုံးမှာလားဒေါင်းအိုးဝေဆိုတဲ့အိုးဝေမိတန်တာတွန်ချူတာစွာအမိတတ်တဲ့ချစ်စရာတတဝရေးတာတဲ့စလုံးလေးပါလားဆိုတာကိုထိုင်နေတဲ့မမီဆွေတိသွားစေမယ်ဒီပေါ်ပြချက်လေးဖြစ်ပါတယ်အိုးဝေဒါတွေဖြစ်ပါ
ရပါပြီဒီတခုလေးစကြနေတဲ့ပုံကျွန်တော်ကာလာဖြစ်လိုက်တဲ့ခါမှာတော့အမြဲတမ်းလှပတဲ့ပြောင်းမြောက်တဲ့တိဖို့ပုံလေးဖြစ်လာပါတယ်ချောပုံလေးအဖြစ်တော့ကျွန်တော်ပါပြီခင်ဗျကျေးဇူးတင်ပါတယ်ဆရာကြီးပြည်